หรือชิมเบกิ้งในคุณดูดิชิมชิมเบกิ้งสอบรู้จังอย่างเนี่ยตัวมาบรู้แค่นั้นอีกป่านเนี่ยปีดูชิมเบกิ้งโมเรียพาร์เรสวันนู้ที่ตัวมาคุณดูดิชิมมาแล้วคุณดูดิชิมไทยพาร์เรสีเลยสอบไอ้จังหวะอยู่เนี่ยอยู่มาชิมไปเราจะสไลด์กูเดียวดูชิมเบกิ้งไปมาแล้วอินสุดาชินชีเอดีชาร์ดชิมเบกิ้งดูชิมเบกิ้งสอบรู้ทั้งหมดว่าเลยปีดูด้วยชิเตเนชินีจังหวะยี่ดีปีนี้บรูนิวซาร์อีพาร์เรสวันนู้ที่ตัวมาชิมไปเราจะสไลด์กูเดียวDecision making so that the process of choosing when automated from a man is also rational automated. Decision making the problem solving the material that problem solving ya jaro solution ga one solution de khu ya shi ye. So decision making ma jaro automated a nyai shi. Ai chea ma chano lu di chi ni twa atet lyo so automated khu yui da. Ho automated a nyai le mhan na nu chin nai ye. Ai chea ga ma เออส่งเจ็บเออหาก็ไม่ได้เลยรู้อยู่ที่ก็รู้บูบิโร่เซนติเมตรส่วนนี้คืออะไรแล้วมือชิมเบกิสุราค่ะอันนี้อะไรมาดูคุยอยู่แล้วคุยฟังกันเท่าไหร่เราจะสไลด์คุยกันดูชิมเบกิคุยลูกตัวเมื่อส่วนนี้เราพรีคอนดิชันคุยชินีดีเอที่ชีเอสเราพรีคอนดิชันดูชิมเบกิมาลูกเข็มประมาณก็คุยเรารู้จริงเนี่ยชาเลนเนี่ยคุณเชื่อเนี่ยเด็ดนะเนี่ยที่จะเรียนโปรแกรมสวิตช์อยู่ไหมโปรแกรมสวิตช์ลูกอะไรสมโปรแกรมชินีรู้มั้ยดูเช่นเมื่อกี้ลูกฟูสูดูเช่นเนี่ยที่จะว่าจะรู้ดูเช่นเนี่ยอย่างเก่งกว่านี้อย่างคุณเชื่อเนี่ยไอ้ที่คุณเชื่อเนี่ยไอ้ที่หากูเนี่ยจะรู้ตีอย่างเนี่ยอะไรกว่าหานี่เนี่ยสิว่าดูเช่นไอ้ที่กว่าจะจะรู้บลูนิวช่อช้าช้าเนี่ยสิว่า motivation เนี่ยจะรู้มาสิอย่างเนี่ยช่อช้ารู้สึกได้สิอย่างเนี่ยไอ้เราที่เช่นเนี่ยบูทว่าจะรู้มาลงเล่าเกี่ยวกับ motivation นี่ไปရှိတယ်။ဒီ resource ပါရှိတယ်ဆိုတာဒီလိုပါလေ။ဥပမာပြောရမယ်ဆိုရင်အခုဒီပြင်မှာဆိုလို့ရှိရင်ကျွန်တော်တို့ engine မူရ CDN နဲ့ volunteer တသားတည်းဖြစ်ရမယ်။ CDN volunteer ခွဲခြားမှုရှိရဘူးပြောပြမယ်လို့။အဲတတီးရနဲ့ဆိုတော့ကောင်းမတိရမတိပါနဲ့ဆိုတော့အခုဒီချောင်းတွေမှာအများကြီးပဲကျုပ်ဖြစ်နေတာခွဲခြားမှုတွေဖြစ်နေတာ။ဆိုတော့အဲ့ဒါကိုကျောင်းတော်ဝန်ကံတွေပြီးရင်အဲ new regional တောင်းဝန်ကံတွေဆိုတော့အစစ်စစ်တော်တောင်းဝန်ကံတွေကထားဖို့ပမာဆုံး awareness ရှိရဒီ awareness ရှိပြီနောက်မှာဒါတွေကမဖြစ်သင့်ဘူးငူနဲ့လွဲနေပြီဆိုတာမျိုးကိုငူနဲ့လွဲနေချင်တဲ့အတွက်သူဒါကိုသင်ရမယ်ဆိုရဲ motivation နဲ့ရှိရမယ်ဆိုတော့အဲ့ဒီအတွက်သူဘာလို့လဲဘလို့အကြောင်းအရာနဲ့သင်နိုင်လဲဆိုရဲ resources ကိုလည်းသူကောင်းအောင်သိထားပါမယ်ဒါဆိုရင်ဘာလို့ဒီ shift making ကိုကျွန်တော်သိဖို့လိုတယ် shift making ကဘာလို့အရေးပါလဲဆိုရင်ကိစ္စရဲ့ကြီးရတရားပေါ်မှုတည်ပဲနဲ့အသူချလိုက်တဲ့ administrator တယောက်ဖြစ်စီဆိုတော့ဆရာတယောက်ဖြစ်စီတောင်ငယ်တယောက်ဖြစ်စီသူချလိုက်တဲ့ decision ပေါ်မူတည်ပြီးတော့သူ့ရဲ့ rule ကဘယ်လိုလိုကွဲသွားနိုင်လဲသူမှာ power ဘယ်လောက်ရှိလဲ scale ဘယ်လောက်ရှိလဲဆိုတော့ decision making ကနေသိနိုင်တယ်။ဒါကြောင့်မို့လို့ဆိုတော့အဲ SMU ကအကြောင်းအရာတွေနေ decision making ဆိုတာဘယ်လောက်အရေးပါလဲဆိုတော့သိထားဖို့လိုပါတယ်။ဒီရှိမေကီမှာဆိုတော့အကျဉ်းအထည်နှစ်ခုခွဲတယ် routine problem နဲ့ algorithm problem routine problem ဆိုတာဖြစ်ဖြစ်ထားရှိတဲ့ကိစ္စရဲ့ဒီစာသင်တဲ့တစ်နှစ်ရဲ့အစာလိုက်မှာဒါမှမဟုတ်ရှင်ဒီအချိန်ဒီကာလရောက်တိုင်းမှာဖြစ်နေကြတဲ့တာလို့ကျွန်တော်က routine problem အများနဲ့ကြုံတွေ့ရတဲ့တဲ့တာလို့ပြောတယ်ဒီတဲ့တာတွေဖြည့်ရှင်းတော့မယ်ဆိုရင်တော့ထူးခြားသင်စရာမလိုရှေ့နှစ်တုန်းကရှေ့ခါတုန်းကဘယ်လိုမျိုးပြင်ခဲ့ရလဲဘယ်လိုမျိုးဒီတဲ့တာဖြစ်လာပြီးကျွန်တော်ဘယ်လိုမျိုးကန်ကွယ်ခဲ့ကြလဲဆိုတာမျိုးတွေကျင်သွားလိုက်ရတယ်ဆိုစာတင်ပုံခွဲဝင်တာမျိုးရှိတယ်အချိန်စရာတိတိအဲမြို့လို့ရှိရင်အကြောင်းအလက္ခဏာပဲတိတိအကြောင်းချင်းဖွင့်လာတယ်ဒါရူတင်ပရိုဘလမ်မှာထည့်လို့ရတယ်။ဒါရူတင်ပရိုဘလမ်မှာကျတော့ကျွန်တော်တို့ညော်လို့မထားဘဲနဲ့ဖြစ်လာတဲ့ကိစ္စတွေဘယ်သူမှဒါမျိုးဖြစ်လို့ညော်လို့မထားဘူးထူးခြားခြားကြည့်ရဦးကျွန်တော်တို့ကမဲရူတင်ပရိုဘလမ်တွေမှာထည့်ဆိုဥပမာဆိုလို့ရှိရင်အခုအကြောင်းမှာရှိနေတဲ့ဆရာဆရာမကြောင်းမှာရှိတဲ့ပုဂ္ဂိုလ်ကြီးဘီးပခါကြီးဒါရီကကျတော့ပုဂ္ဂိုလ်ဘီခာနှစ်တိုင်းဖြစ်နေကြလို့ပြောတော့ညာလေဖြစ်နေအကြောင်းပေါ်မူကြည့်တော့ဘယ်လိုမျိုးဖြစ်ချင်းကြမလဲဒါရီဘယ်လိုချော့ချမလဲဆိုတာကွာသွားနိုင်တယ်ဆိုပြီးလို့ရှိရင်ကျွန်တော်တို့အဲចောင်းသားတွေရဲ့သင်ခန်းစာပုံမှာစိတ်ဝင်စားမှုတွေပြီးလို့ရှိရင်ចောင်းစည်းကဲဖောက်ပြတာမျိုးတွေအဲ့ဒါကဘာလို့ပုံမှန်ចောင်းစည်းကဲဖောက်ပြတာမျိုးခုနေတခြားပုံစံတစ်ခုနဲ့ဖောက်ပြလိုက်အဲ့ဒါကျွန်တော်ဘယ်လိုမျိုးဖြစ်ချုံကြမလဲဆိုတာမျိုးတွေမှာလဲလို့ဒီ problem တွေဖြစ်နေပါလေဒါမျိုးကိုကျွန်တော်ဖြေရှင်းတဲ့နေရာမှာဒီရှင်မေကီလုပ်တဲ့နေရာမှာကျတော့အဲအရင်ကမိခူအားရစားမရှိဘူးအခုလုံးတိုင်ပြီးတော့ကျွန်တော် strategic decision ကိုအခုလုံးတိုင်ပြီးတော့လုပ်ရပါမယ်လုပ်ရတာဖြစ်ပါလိမ့်မယ်ဆိုတော့ after slide ကိုတက်ကြည့် decision making model အမျိုးမျိုးရှိတဲ့အချိန်မှာကျွန်တော်အခုပြောမှာ classic decision making model rational decision making model ဆိုတော့အခုမှလုံးပြောမှာက classic decision making model ဒါလို့ယူကြမှာဘူးကျွန်တော် decision making တစ်ခု
လုံတော့မယ်ဆိုတိုင်းမှာအဲဒါတင်တာဘာဖြစ်နေရလဲတင်တာကိုယင်သိရမယ်သူတို့ရှင်အဲတရားလည်းပြောဖြစ်နိုင်ကြည်လေးဒါကိုဘယ်လိုထိရလဲဆိုတော့ဆွေးနွေးကြမယ်ဆွေးနွေးပြီးတော့မှအထင်နိုင်တဲ့အရာတွေပေးကြမယ်ပေါ့နော်ဒါရရတော့မထင်နိုင်ဘူးဒါမထင်နိုင်ဘူးဒီဖြစ်နိုင်ရင်အများကြီးရပြီဆိုတော့အဲ့ဒီထဲမှာတကယ်ခုမေးကြမလဲဒီတစ်ခုဆိုတော့ဒီတက္ကနာပေါ်လာမယ်နိဒီလန်းကိုယူမယ်ဆိုတော့နောက်မှာအကောင်းဆုံးစုစုပါရှိတယ်ဆိုတော့အကုန်တိုင်ပင်ပြီးတော့မှဒီလန်းတစ်ခုယူလိုက်တာမျိုးကကျွန်တော်တို့အငြင်းရတော့ငယ် classic edition making mode လို့ပြောတယ်ဘာလို့ကွာ rush နဲ့ division making mode ဘာကျွန်တော် edition making mode မှာကျတော့ပုံတော့အစ်စင်ရလာပြီတက္ကနာကိုစပြီးတော့ပြင်ပြမယ်ပေါ့နော်ဒီသက္ကနာရှိရယ်ပြီးရင်ဘာတွေဖြစ်နိုင်လဲဆိုတာတယောက်ဖြစ်ပြမိမယ်နေပြီးရင်တော့မှကျွန်တော်တို့အဲ့ဒီအော်တာဖြစ်နိုင်ကြပြီအကုန်လုံးလိုက်တော့အခက်ချင်းကြမယ်အဲ့ဒီထဲမှာအကောင်းဆုံးတစ်ခုကိုအများလက်သိခံနိုင်တယ်ဒီသက္ကနာကိုဒီလေးဆံမတစ်ခုယူကြမယ်ယူပြီးတော့မှယူပြီးရယ်ဆိုရယ်အစ်စင်နေမရဘူးအဲ့ဒီဟာကိုလက်တွေ့အကောင်းတွေပုံမယ်ပြီးလို့ရှိရင်လည်းကျွန်တော်တို့ဒီဟာကိုယူလိုက်တဲ့အားသာချက်ဒီအားနည်းချက်ဒီဘာဖြစ်သွားကလေးဆိုတော့နောက်ကတင်လို့ follower လုပ်မယ် follow လုပ်ပြီးလို့ရှိရင်တကယ်လို့အဆင်ပြေလို့နောက်ထပ် order နည်းတစ်ခုထပ်ပြီးစဉ်းစားကြမယ်ဆိုတာလည်းဟုတ်ပါပြီနောက်ထပ် slide တစ်ခုတည်းအခုက group decision making techniques ဆိုတော့အသိအဖွဲလိုက်လုပ်ကြတာဒီပေါ့ဒါကအခု closing meeting မှာအသုံးများနေကြတယ်သုံးဖို့လည်းတင်းနေ decision making mode အရင်တော့ကစနစ်အရာတွားမယ်ဆိုတော့သူ့ရဲ့ power ရပေါ့နော် basic ပဲဆုံးဖြတ်သွားတယ်ဒါမှမဟုတ်အတန်းပိုင်းဆုံးဖြတ်သွားမျိုးရှိခဲ့ကြတယ်ဒါပေမဲ့နောက်ပိုင်းမှာစာသင်ခန်းကနေစပြီးကျွန်တော်ပါကျင်လာကြတယ်ဆိုတော့ကိစ္စတစ်ခုခုစရာကြီးတွေမှုတာမျိုးစာနဲ့ကျောင်းသားနဲ့ပေါင်းလို့ဆုံးဖြတ်တာမျိုးအကြောင်းနဲ့ဆိုင်တဲ့ကိစ္စဆိုရင်ကျောင်းသားရောဆရာရောမိဘရောအကုန်လုံးပေါင်းလို့ဆုံးဖြတ်တာမျိုးက decision making technique ပေါ့သူ့မှာဘယ်အဆင့်တွေပါလဲလို့ပြောလို့ရှိရင်Decision making in school is frequently based on group participation, several techniques have been developed to improve the process of learning. So, ကြာခဏသုံးရမယ့်ဟာမျိုးပေါ့ group decision making. အဲ့ထဲမှာပထမဆုံးက brainstorming. Brainstorming ကကျတော့ဘာလုပ်ရမလဲဆိုတော့သူ့မှာ senior secret တွေရှိတယ်။ Brainstorming လို့ပြောရတဲ့အခါမှာ join or even to discuss about the meeting. တခြားသူတွေရဲ့အမြင်တွေ perspective တွေကျွန်တော်တို့သွားပြီးတော့ကျွန်တော် share လုပ်ဖို့အကင်းဖြစ်ဘူး။ဒီဟာတော့မားတယ်ဒါကြီးမပြောနေတော့ဆိုတာမျိုးမဟုတ်ဘူးနေ။ Okay ဖြစ်နိုင်ကြီးရှိတာတွေအကုန်လုံးဖွင့်ရပေးထားမယ်။ဖြစ်နိုင်များအရာတွေအကုန်လုံးလက်သိခံထားမယ်။တခြားသူတွေပြောနိုင်ဖို့တခြားလူလူလက်ပြောနိုင်ဖို့လည်းကျွန်တော်လက်ဖွင့်ထားမယ်။ဒီပြောပါစူကြပါမားတယ်မဖြစ်ပါဘူးဆိုတာမျိုးကျွန်တော်တို့လက်သိခံထားပြရမယ်။လက်သိခံထားပြီးတော့တခြားသူတွေရဲ့အရာပုံမှာတခြားသူကထောက်တာမျိုးပေါ့နဲ့။အဲ့ဒီဟာကိုဘာလို့ထက်ထူလို့နေလဲ။ဒါလေးလို့ရင်တော့ကောင်းသွားမှာပါ။ဒါလေးကတော့ဒီလိုမျိုးတူတယ်ဆိုတာမျိုးတယောက်နဲ့တယောက်တယောက်ရဲ့အရာပုံတယောက်ကောင်းအောင်လုပ်ခြင်းနဲ့သုံးဖြတ်ပေးနေလို့ပါချက်ပြုထားတယ်။တော့ထပ်စလိုက်တခုတည်းရှိတယ်။နောက်တစ်ခုက nominal group technique nominal group technique ရဲ့အားသာချက်ကတော့ရှိရ group decision မှာဆိုရင်အကုန်လုံးကပါမလာတာမျိုးဖြစ်နိုင်တယ်။အဲဒါတော့အကုန်လုံးပါမလာတာမျိုးထပ်စလာလို့ရှိရင်ကျွန်တော်တို့ကအကုန်လုံးပါလိပြီးပို့ပြီးတော့အချိန်ချင်းတွေပို့ပြီးတော့ကောင်းနေပြီ။အကြောင်းမို့လို့ nominal group technique ကတော့အကုန်လုံးတယောက်ချင်းတယောက်ချင်းတိုင်းကိုစေတနာတွေပြောတယ်ဒီကိစ္စတော့ဘယ်လိုရှင်းရှင်းကြရလဲဘယ်လိုရှင်းရှင်းချမလဲဆိုရဲမိကုန်မေးပြီးတော့သူတယောက်ချင်းစီအိုင်ဒီယာတိုင်းကိုအဲဆိုရပါလို့နံပါတ်1နံပါတ်2နံပါတ်3အကုန်လုံးတယောက်မချင်းပြောခိုင်းတယ်ဒါမှမဟုတ်ရှင်အကုန်လုံးမေးလိုက်နှက်ခိုင်းတာဒီအကုန်လုံးရဲ့အိုင်ဒီယာချင်းပြမယ်တင်ပြပြီးတော့မှကျွန်တော်တို့ပြန်ပြီးတော့ရွေးရမယ်ပေါ့ဒါပေအိုင်ဒီယာတော့ဘလူးနေတယ်ဘယ်အိုင်ဒီယာတော့ဘလူးနေတယ်ဒီမှာအဲ့ဒီအိုင်ဒီယာတွေမှာပြန်ပြီးတော့အကောင်းဆုံးတစ်ခုပြင်ရွေးကြမယ်ပြန်ရွေးဒီမှာအဲ့ဒီအိုင်ဒီယာကိုအကောင့်တွေပေါ်ကြမယ်ပေါ့အိုင်ဒီယာတစ်ခုပြီးလိုက်တာသူ့ရဲ့အားသာချက်ကဒီ meeting တစ်ခုလာတဲ့သူတိုင်းရဲ့ idea တွေခုံကြတော့ဆိုတော့ role model group တစ်ခုပေါ့နောက်ထပ်တစ်ခုပြန်ဆိုတော့ဒီမှာပါတာက DBS advocacy ကျွန်တော်တို့ခုနကပြောတဲ့အခါမျိုးမှာ group discussion နဲ့လုပ်ကြမယ်အကုန်လုံးဆွေးနွေးကြမယ်ဆိုတဲ့အခါမျိုးမှာအချို့တတိယကျတော့သူ့ရဲ့ idea မှာဒီမှာချက်တာမျိုးရှိတယ်အချို့ကကျတော့ group thing ရသူတို့ကပါဝါပူကြီးတဲ့သူပြောတာမှန်တယ်လို့အလွယ်ခေါင်းကြီးလိုက်တဲ့သူဖြစ်တယ်။အဲရှိနိုင်တယ်ပေါ့။အဲကျတော့ group discussion ရဲ့အားနည်းချက်ကအများကြီး trader personal risk ကိုတိုင်းတယ်။အမားကြီးများနိုင်တယ်။အကုန်လုံးကသဘောတူပြီးရောကိုမလို့ရပြီးရောဆိုတာမျိုးပါတယ်။ကျွန်တော်ဒီနေ့ advocacy ကိုတုံးတယ်။သူကကျတော့တရားဝင်ဒီနေ့ရဲ့ idea ပုံမှာဘယ်ချက်ကတော့မားနိုင်တယ်။ဘယ်နေရာမှာတော့ဘယ်လိုဆိုးရွားရှိလဲဆိုတော့ပြန်ပြီးတော့ထောက်ရတယ်။ဆိုဘသူပြောလဲဆိုတော့အရင်ကြည့်ဘူးသူရဲ့ idea ကိုပဲကြည့်ပြီးတော့ကျွန်တော်ဒီ idea လေးကတော့ဘယ်နှန်းဆိုတော့ဘယ်လိုယူပေါက်ကြည့်ရဲဆိုတော့အဓိကယူဖို့ထောက်တော့မလို့မူထောက်ပြရတော့ဆိုတော့ကျွန်တော်ဒီပဲ advocacy လို့ပြောလို့ရပါတယ်။အဒီဟာအယူဆကျွန်တော်အများလက်သိခံပြီးလို့ရတယ်။ကိုပြောတိုင်းလည်းကျွန်တော်ကို idea ပြောလိုက်တယ်လည်းအဲ့ဒီ idea ကြီးဒီမှန်ပါမယ်။အကုန်လုံးကတော့သုံးပါမယ်လို့ထင်ကြဘူး။အဲ့ကျွန်တော်ကိုရဲ့ idea ပြောလို့ရှိရင်တယောက်ကလာထောက်နိုင်တယ်ဆိုတာမျိုးလည်းကျွန်တော်တို့သိထားရမယ်။ထောက်တော့လက်သိနေခံပြရပါမယ်။
အရှုဒတကံဩကာယသီရှိပြီဒီရှင်မဂီလို့ရအခါမျိုးမှာဖြစ်လာနိုင်တဲ့ကျွန်တော်တို့ကြေညာရည်ဒီဒါကတော့ကျွန်တော်တို့အမြဲတမ်းတွေ့နေတာနှစ်ယောက်သုံးယောက်စုမိတိုင်းစုမိုင်းဒီကဘောကတော့ complete ဆိုတာဖြစ်နေတယ်။ညတော့ကြာသဘောမတူညီမှုတွေဖြစ်နေတယ်။ဒါတို့ကျွန်တော်လက်သိခံပြရမယ်။အဲ့ဒီကနေမှဘယ်လိုမျိုးအခြေချမယ်ဆိုတော့ဆက်ပြီးဆွေးနွေးရပါမယ်။ပြီးတော့တူတူတယောက်ချင်းစီဒါရဲ့ idea ကိုကျွန်တော်ရဖို့အရေးကြီးရဲ့။ဟောပါဝင်အားပြည့်မှုတက်လူများရဲ့ဆိုတာမဟုတ်ခင်တဲ့တူတူတယောက်ချင်းစီ idea ထွက်လာဖို့လည်းအရေးကြီးပါပြီ။ပြီးလို့ရှိရင် group discussion နောက်ထပ်အားနာချက်အားသေးအားနည်းချက်ကကျွန်တော်တန်းကိုစုရင်ချစ်တဲ့အချိန်ကြီးတာကုန်အမျိုးလိုပို့ဆိုရှင်အဲကျတော့အတော်နည်းများဒါကိုကြော်ပြီးတော့ဒီတော့ဆုံးတဲ့ကံရှိရဲ့အဲကျတော့တကယ်ကောင်းမှုတွေဖြစ်ပြရတယ်နဲ့ပြီးတော့ဖြစ်နေပါလေဒီအားနဲ့ချက်ပြီးတော့ရှိရဲ့နောက်တစ်ခုကကျတော့ဒီကူးစီရင်ချပြီးသွားပြီးပြီးရင်ချလိုက်ပြီးမယ်လို့အဲ့ဒီဟာကိုတကယ်ရောအကောင့်တွေပို့ရလာပါအကုန်လုံးကတော့ okay ဟုတ်ပြီဒါကတော့အကုန်လုံးရဲ့သဘောတူချက်ဆိုတော့အဆုံးရယူလိုက်ပြီးပြီးတော့ကျတော့အဲ့ဒါကိုအကောင့်တွေပို့ရမျိုးတွေဖြစ်နိုင်တယ်ဒါတွေကတော့ဒီချာနောက်ကနေလိုက်တော့ချက်မပြူလို့ပါလိမ့်မယ်ဟုတ်တယ်စလိုက်ကူတယ်ရှင်ဆိုကွန်နက်ရှင်ဆိုမှအစီအစဉ်ရမယ်ခဏရအောင်ပါဝါကျသွားလို့အောက်တော့ပို့ပြေးလို့ရအောင်လည်းတိုင်းဟုတ်ကဲ့အဲ့ဒါစားလိုက်ပါမယ်နော်မောင်ပိုင်းကတော့ကွန်မြူနီကေးရှင်းပေါ့နော်အဲကွန်မြူနီကေးရှင်းဆိုတာကခြေသက်သက်ဆိုင်ရေးပေါ့ဒီ communication ဆိုတာကဒီကောင်းလို့ပေါ့နော် decision making ကောင်းကောင်းရဖို့ဆိုရင် decision making decision ကိုပေါ့နော်အကောင့်ဆိုတော့ပေါ်ပြမှာရော decision ကိုကောင်းတဲ့ coordination ပေါ်နေတဲ့အခါမှာရော decision ပေါ်ပြီးတဲ့နောက်မှာဒီ organization နဲ့မှာပါနေရဲ့ပေါ့နော်တယောက်ချင်းချင်းနဲ့ကောင်းကောင်းစိတ်ဆဲလုပ်ဆောင်ဖို့ကအရင်ကပြီးပါရဲ့အဲ့ကြောင့်ဆိုတော့ဒီမှာ communication ရဲ့communication ကိုပြောထားတာက communication ဆိုတာကဒီလိုပေါ့နော်သူကလုံးတောင်အောင်ပြီးပို့တာတွေ့ဒီဟို information တွေဟိုတယောက်နဲ့တယောက်ပေါ့နော်ဟို lesson ကျင်းပြီးတော့ခြေဆက်ချက်ဝင်ပြီးလည်းခြေရစ်ပါရဲ့ဒီလိုမျိုးတယောက်နဲ့တယောက်ခြေဆက်လုံးတောင်ကြားဖို့ရမှာဒီနေ့မျိုးဒီနေရာမျိုးမျိုးကိုအသုံးပြုပြီးတော့ပါအဆက်တွေနိုင်ပါတယ်ပုံစံစကားနဲ့ပဲဖြစ်ပြီးတော့လည်းစာရေးသားနဲ့ပဲဖြစ်ပြီးတော့လည်းစာမီဒီယာဖြစ်တဲ့TGV ဟို computer တွေ email ဒါမှမဟုတ်အင်ဂျာလေးရဖြစ်တဲ့ graphic ပုံတွေเนาะအဲ့ဒီတော့ဒီတော့ပါချစ်ဖက်နိုင်ပါတယ်အဲဒီမှာဒီမှာဒေတာပါကွန်မြူနီကေးရှင်းလုပ်တဲ့အခါမှာကိုပြောချင်တဲ့ message ကိုကိုရသွားစေတဲ့သူကတကယ်နားလေသိရှိသွားမှာဒါလည်းအဲ့ဒါက effective communication ဖြစ်ပါပါအဲ့တော့ဒီမျိုး communication ဖြစ်ဖို့ဆိုတော့လိုအပ်တဲ့အခြေအနေပြန်ပြချပါတယ်ကွန်မြူနီကေးရှင်းလုပ်တိုင်းကိုအနည်းဆုံးဒီမျိုးရှိရမယ်ပြီးတော့ဒီအဲ့လိုမျိုးကြားမှာ share လုပ်ချင်တဲ့ information လည်းရှိရမယ်အဲ့ information ကိုဖြန့်ဖို့ဒီမှန်းနေပုံစံပေါ့နော်အဲ့ဒီတော့ပြီးတော့မှဖြစ်နိုင်အောင်လေကြိုးစားမှာပေါ့နောက်ဆိုင်ပါလိမ့်ချင်အဲနောက်တစ်ခါကျတော့ communication process ပေါ့နော်ဒီ communication process ပါတယ်ပါလို့ဟိုသိခဲ့ပြီးသားပါ communication အပိုင်းမှာဆိုရင် center ရှိရယ်အဲ receiver ရှိရယ်ပေါ့နော် center ကအဲ့မှာ center ကပို့ပြောခြင်းတဲ့အကြောင်းအရာလေးရှိနေပေါ့အဲ့ဒီအကြောင်းအရာရဲ့အခြေအနေကိုဟိုတစ်ဖက်လိုနားလည်နေတဲ့ပုံစံနဲ့ control လုပ်ရမယ်။ဒါမျိုး control လုပ်ပြရမှာဆိုတော့ဒီကလုံးနေမျက်နှာအမူအရာတွေ၊ကိုယ်ခံမူအရာတွေ၊ခန္ဓာကိုယ်ချမ်းမှုတွေ၊ရုပ်ပုံတွေပေါ့နော်။ရုပ်ပုံအဲ့ဒီစတဲ့အပြည့်အစုံလက်ရာတွေကိုဟိုအချိန်နဲ့အချိန်ခါကိုတုံးသက်ပြီးတော့မှသိမြော်တဲ့ပုံစံနဲ့ကိုပြောချင်တဲ့အကြောင်းအရာရဲ့အဲအသေးပုံကို control လုပ်လိုက်တယ်။အဲ့လို control လုပ်ခဲ့တဲ့ပုံစံကိုဟိုအစီအွေဝေးတွေဒါမှမဟုတ် email တွေတို့ဒါမှမဟုတ် pensari တို့အချိန်ရင်ခံစားတွေတို့တယ်လီဖုန်းကောဒီအဲ့လိုမျိုးအသရှိတဲ့တင်တော်တဲ့ channel ဗီဒီယိုကြီးသုံးပြီးတော့မှဖြန့်လိုက်တယ်ပေါ့အဲ့ဒီခါမှာreciver က sender ပေးတဲ့ information ကို sender ပေးဖို့တဲ့ angle လုံးတဲ့ပုံစံပေါ်မှာဒီပြီးတော့ဖတ်မယ်ဒါမှမဟုတ်ねကြည့်မယ်ဒါမှမဟုတ်ねအဲနားဆောင်မယ်ပေါ့အဲ့လိုမျိုးလုပ်ပြီးတော့မှအဲ့လိုမျိုးဒီကောလို့ချင်တာချင်းဒီ information ရဲ့အသေးစိတ်ကိုခေါ်မယ်ပေါ့အဲ့လိုမျိုးနဲ့အခြားလူတွေကို information တွေကိုဆက်ဆက်ပြီးတော့ lesson ကမ်းနိုင်တယ်ပေါ့ဒီမှာအခုတတိယမှာက communication လုပ်မယ်ဆိုရင်တုံရမယ်အသာစိတ်တွေအနှောင့်အယှက်တွေဖြစ်တဲ့ noise တွေက communication process ရဲ့အစ်စ်မှာမဟုတ်ဘူးအစ်စ်မပြေ communication process ကိုအစ်စ်မပြေဖြစ်အောင်ဝင်ရောက်နှောင့်အယှက်နိုင်ပါလေခုကပြောရမယ်ဆိုရင်ခုကကိုပြောချင်တဲ့အင်အားကိုဖူးနေပေါ့နော်အခြားလူကို plan ပြောမယ်ဒီမှာဆိုဥပမာဆိုရင် line မကောင်းဖုန်းခေါ်လို့မရတာတွေဖုန်းပြောနေတဲ့ line မကောင်းလို့တိတ်တိတ်ကိုယ်ကိုယ်ကိုယ်ကမကြားလိုက်ရတာတွေပြောနေတဲ့ line မကောင်းလို့ဖုန်းကြားသွားတာတွေပြောနေတဲ့သူပကပစ္စည်းကြီးကိုပကပစ္စည်းကြီးအချားပေါ်တော့သူငယ်ငယ်ကခုပေါ်လာလို့ဟိုပြောတဲ့ information ကိုမကြားလိုက်ရတာဒီအဲ့လိုမျိုး device တွေပြောနေတယ်။အဲဒါမှမဟုတ်ငါကိုကကိုပေးမဲ့အကြောင်းအရာကို email နဲ့ပို့တယ်ဒီမှာ။အမှကိုကြီးကပို့လိုက်ပဲဆိုရင်တစ်ဖက်ကကြတော့
အဖက်မှာလာမကောင်းလို့ပဲဖြစ်ဆိုတော့ဟုတ်လေဆက်မက်တင်ရောက်နေပြီဖြစ်ပြီးကိုပြောချင်တဲ့ information ကိုဟို receiver ကချက်ချင်းတန်းလုပ်ပြရဘူးဆိုရင်လည်းအဲ night in လို့ပြောလို့ရမှာပါအဲနောက်ဆက်မှာဖြစ်ပြီးတကူလာကြတော့ call communication organization ပေါ့နော်ဒီ organization နေ့မှာအသုံးပြုတဲ့ communication ပုံ communication မျိုးသားတွေပုံစံမျိုးအားရှိပါတယ်အဲ့ဒါကဘာကြီးလဲဆိုရတာကတော့ interpersonal communication ပေါ့နော်အော်ပြီးတော့နောက်ကကြ communication and network or working နောက်ကကြ direction of communication နောက်ကကြတော့ communication and technology ဆိုပြီးတော့ source of communication organization လေးခုရှိပါတယ် interpersonal ရဲ့ communication and network or working ရဲ့ direction of communication နဲ့ communication and technology တို့ရောလေးမျိုးရှိပါတယ်အဲ့ဒီလိုလေရမှာတော့အားလုံးကြောင်းရအောင်ဒီလိုတော့ interpersonal communication ပေါ့နော် interpersonal communication ကိုမှာပါလို့ဟိုထပ်ပြီးတော့သုံးမျိုးဖွဲ့လို့ရတယ်ပေါ့နော်ဘာလဲဆိုတော့ဒါကတော့ OA communication ရယ် written communication ရယ်ပြီးတော့ number ပဲ communication ရယ်ဆိုပြီးတော့သုံးမျိုးဆက်ပြီးတော့ဖွဲ့လို့ရတယ် OA communication ဆိုတာကဒီနှုတ်စကားနဲ့ပေါ့နော်ပြောသူချိန်ဆက်တဲ့ communication တစ်မျိုးဖြစ်ပါတယ်ဥပမာပြောရရင်ကားဝိုင်းအော်ဒါမို့လေ group discussion တွေ telephone call တွေဒါမို့လေလူယူနားထောင်တာတွေဟုတ်အဲ့ဒါတွေအစားအသောက်ပေါ့နော်နှုတ်ကားကိုသုံးပြီးတော့ဆက်သွယ်ပြီးပြောချင်တဲ့ information ရဲ့ meaning ကိုခေါ်ဆောင်နိုင်တဲ့ဘယ်နည်းလမ်းမျိုး oral communication လို့ပြောလို့ရပါတယ်အဲ့ဒါဒီနည်းလမ်းရဲ့အားသာချက်ကတော့ဆိုတော့ face to face ဒါမို့လေ direct ဆက်သွယ်နေရဖြစ်လို့ဆက်ချင်းပြီးပဲပြန်ရပါတယ်အဲဒါတွေတရားကြည့်လို့စန္ဒာက receiver ရဲ့ monitoring ကိုကိုဟန်မှုရည်ကြည့်တော့မှ receiver က information ကိုတကယ်ရသွားရလားမရသွားဘူးလား information နဲ့ပတ်သက်ပြီးရောရှင်းလင်းတာတွေရှိလားမရှိဘူးလားသဘောတူတာတွေရှိလားမရှိဘူးလားအဲ့ဒါတွေကိုဟိုသိနိုင်တယ်ပေါ့နော်ပြီးတော့ receiver ကလည်း information နဲ့ပတ်သက်ပြီးရောသူ့ machine လင်းတာတွေနားမလဲတာတွေကြည့်နေတာတွေကိုချက်ချင်းပြန်ပြီးတော့စန္ဒာကိုဟိုမြင်မြန်နိုင်ပါတယ်စန္ဒာလည်းချက်ချင်းပြန်ပြီးရောဖြေကြနိုင်ပါနောက်တစ်ခုကတော့ open communication လို့ခေါ်တယ်ရဲ့ rich channel ပေါ့နော်ပြင်ဆင်ရအချင်းတိတ်ပြီးတော့ကြာပဲ information တွေအားကြီးကိုရှင်းနိုင်တယ်အဲဒါပေမဲ့သူ့ရဲ့ပေါ့နော်အားနေတဲ့ကတော့အကျိုးရည်ကြီးပေါ့နော်တိကျမှုတိတ်ပြီးမရှိရဘော့ဘယ်လိုလဲဆိုတော့ evidence အထောက်အထားမရှိရဘူးနော် center ရဲ့ဒီကလုံးကဒီကလုံးကပေါ့လေအတုံးလုံးကလွဲရည်မျိုးဖြစ်စေဒါမို့လို့ receiver ရဲ့ listening skill ရဲ့ညံ့ရည်ဖြစ်စေပြောချင်တဲ့ information နဲ့ပတ်သက်ပြီးတော့ဒီပဲကောက်လွှဲမလာရှင်းနိုင်ပါတယ်အဲနောက်ကတော့ written communication ပေါ့နော် written communication ဆိုတာကပေးတာပေါ့နော်ပြီးရင်ခံတယ်ဒါမှမဟုတ်လေအခုကနေပြတာဖြစ်တဲ့ email post message တို့ပြီးတော့ electronic message ပေါ့နော်အဲ့ဒါတွေအဲ့လိုမျိုးစားရပေါ့နော်စားရကိုအသုံးပြုပြီးတော့မှ information ကိုဖြန့်ဝေတဲ့ပုံစံဖြစ်ပါတယ်ဒီနည်းလမ်းရဲ့အာသာချက်ကတော့တိကျခိုင်မာမှုရှိတာကိုပြီးတည်ုံဖြစ်တာပေါ့နော်စာနဲ့ဆိုတော့ information က record ပုံမျိုးဖြစ်နေတာပေါ့တင်ပြထားလို့ရတယ်နော်ဆက်တော့တဲ့ information ကိုပြည်ပြီးကိုအချိန်ရတယ်ပြီးတော့ဒီ information ကိုပို့ခင်ပါလေပြန်ပြီးတော့မှသူပြောချင်တဲ့အကြောင်းအရာကြီးပြန်ပြီးတော့မှဆက်စစ်နိုင်တယ် receiver ဆိုရင်လည်း information နဲ့ပတ်သက်ပြီးတော့ဒီလိုဆိုင်နဲ့ပေါ့နော် information ကိုဖတ်ဖို့အချိန်ရတယ်ပြီးလိုအပ်တယ်ဆိုရင်လည်းပြန်ဖတ်ကြည့်လို့ရတယ်ဒါကြောင့်မို့ရေးကြည့်တဲ့ information တွေဆို return နဲ့ရေးချစ်ဖတ်တာက already ဖတ်ပို့ပြီးတော့ကောင်းတယ်ပေါ့နော်ဒါပေမဲ့ data နဲ့အချက်ကရှင်းရှင်းလင်းလင်းနဲ့သိရရေးထားဖို့လိုပါတယ်စာကြောင်းကြီးအရင်ရှိပြီးရှင်းပြဖြေပြနေတယ်ဟုတ်ဒီဘက်ကပေါ့နော်ဘာလို့ဟိုခံရမလဲဆိုတာသုတ်တန်ရမလဲဆိုတာမသိဘူးဖြစ်တတ်ပါပဲအဲနောက်ခွက်ကြတော့အကြုံရရင်ကြောင်းထုတ်ပါလေအခုလေးပါရင်ဆို orange နဲ့လုပ်တဲ့ဒီကနေပြီးတော့မှအဲပေါ့နော်ဒီအခုမှတ်တမ်းဆိုင်ရည်လေးတယောက်ရှိရပေါ့နော်အခုမှတ်တမ်းဒီအတူတူကြီးရပေါ့ဒီဒီရဲ့ခါကျရင်အခုဝင်ပြီးရဆိုရင်အခုဝင်ကိုတက်ရောက်လာတယ်ဆိုဒီမှာလေးတော့ဒီပါးလေးပေါ့နော်ကြောင်းဟိုဟိုပြန်ပြီးတော့ပေါ့နော်ဖက်ကြီးဖက်ကြီးပြီးတော့လက်မှတ်ထိုင်ပြီးရှိရတယ်မတန်တော့ဘယ်စားရတော့ဒီပေါ့နော် orange ပြောတဲ့ဟာကို return နဲ့နောက်ကနေပြီးတော့မှဒီသူနေသူရအောင်ဟိုစီးမှုသက်သက်တန်းပေါ့နော်အဲ့လိုမျိုး live မှတ်ပြီးတော့မှပို့ပြီးတော့ပေါ့နော်တင်ဝင်ဖြစ်အောင်လုပ်တာရှိပါတယ်နောက်တစ်ခါကျပါလေဆိုတော့ member verification ပေါ့နော် member verification ဆိုတာကကျွန်တော်တို့နဲ့မသိမှဘူး communication အများစုက member ပဲအသေးစိတ်ကြာရပါလေအဲပြောတာကြီးတာမဟုတ်တဲ့အရာတွေ member ပဲပေါ့နော်ဥပမာဒီပိုင်းဆိုနည်းနည်းအေးနည်းနည်းကလေးတွေကုလူချမှုတွေလက်ဟန်ချင်ရမျိုးတို့အဲ့ဒါတွေနဲ့ချိန်ဆက်တာကိုပြောတာကဥပမာပြောရမယ်ဆိုရင်ရခုံပင်းလိုက်တာတို့မျက်စာပစ်လိုက်တာတို့လက်မောင်ကျုံတိလိုက်တာတို့ပြုံးပြလိုက်တာတို့ဟုတ်လေပခုံးကိုကျုံပြလိုက်တာတို့ခေါင်းငင်းပြလိုက်တာတို့ခန္ဓာကိုယ်ကိုဒီဘောကြတဲ့ခါတရားကိုဖိချထားလိုက်တာတို့လက်ခါပြလိုက်တာတို့အဲ့ဒါတွေနဲ့ communication လုပ်တဲ့ပုံစံဖြစ်ပါတယ်နောက်တစ်ခုကကြပါလဲဆိုတော့ communication network or working ပေါ့နော်ဒီမှာတော့ again network on working အားမျိုးခွဲပြထားပါတယ်။ဘာလဲဆိုတော့ chain network ရဲ့ wire network ရဲ့ internet network ရဲ့ social network ရဲ့ပြီးတော့
ငါမျိုးခွဲခြားထားပါငါမျိုးခွဲခြားထားပါတယ်ဒီအရဆိုဥပမာအနေနဲ့လူ9ရပ်ပါတဲ့ဥပ္ပဒ်ကိုဥပမာပြတာပေါ့နော်ပထမတစ်ခုကဘာလဲဆိုတော့ chain network ပေါ့နော် chain network ဆိုတာကျွန်တော်တို့ချင်းကျိုးလို့နော်ချင်းကျိုးပုံစံနဲ့ communication လုပ်တဲ့ပုံစံဖြစ်ပါတယ်အဲလူတစ်ယောက်ကသူ့ရဲ့ပေါ့အချက်တောင်မှအောက်မှာဒီ chain ရဲ့ပေါ့နော်အချက်တောင်မှအောက်မှာရှိရဲ့လူတဲ့ဆက်တဲ့ chain ခွဲတဲ့ပုံစံဖြစ်ပါတယ်အဲဒီ chain မှာဆိုရင်ဘာလို့အဖြစ်ပေါ့နော်ဒီ chain ကျိုးရဲ့ center မှာရှိရဲ့လူက message ရဲ့ controller ဖြစ်တာများပါတယ်ဘောနော်member အတူတူ member ဒီအလယ်မှာ chain ရဲ့အလယ်မှာရှိနေပြီဘာလို့ member တယောက်တစ်ပုံပြီးတော့ communicate လုပ်နိုင်တယ်ဒါနဲ့ chain ရဲ့အချက်ဒီအောက်တွေထိတ်ဆုံးအဖုံမှာရှိရလို့ဒါတော့တယောက်နဲ့ဆိုရင်စစ်တွေရများရပေါ့နော်နောက်တစ်ခုကကြာပါလဲဆိုတော့ wine network ပေါ့နော် wine network ဆိုတာဒါအစိုက်တောင်းမှာပေါ့wine sao ကိုပေါ့နော် wine sao ကိုအစိုက်တောင်းပုံစံနဲ့ information ကိုအထက်အောက်တောင်းအထက်အောက်စစ်တွေချိန်ဆက်တဲ့ပုံစံဖြစ်ပါတယ်ဒီမှာဆိုရင် wine အဖမှာရှိရသူကဒီ network ရပေါ့နော် central base ဖြစ်တာများပါတယ်နောက်တစ်ခုကကြာပါလဲဆိုတော့ queen network ပေါ့နော် queen network ကကြာတော့ queen ရဲ့ center မှာရှိရလူတွေကနေတယ်ဒါပေမဲ့အဲ့လူကြီးကပဲ information တွေအပုံပုံကသူ့လေဒါမှမဟုတ်အဲ့လူကအဲ့လူတွေကနေပဲ information တွေကပြန်ပြီးတော့ထွက်လာတယ်ပေါ့နော်ဒါကြောင့်မလို့ဒီပုံစံမှာဆိုရင်ဒီဘက်မှာအញ្ញမ်းကို communication ကနှီးနေတယ်ပေါ့နော်အဲ leader ကဒါကြောင့်မလို့ဒီအားလုံးကြားမှာဂျာဘက်နေတယ်စိတ်သက်သာဝင်ပေးနိုင်ဖို့လိုပါတယ်နောက်တစ်ခုကကြာပါလဲဆိုတော့ social network เนาะဒီ organization တွေမှာကိုယ်ရေးကဲရမှာရှိနေတဲ့ member တွေနဲ့ဆက်သွယ်ဆက်ဆွေးတဲ့ပုံစံက social network ပါနောက်တစ်ခုကကြာပါလဲဆိုတော့ online network เนาะ online network မှာဆိုရင်ဒီလူတွေမှာကိုယ်ရေပေါ့အချက်အချက်ဒါမှမဟုတ်အောက်ဘာလို့လဲပြေးမှာရှိနေတဲ့လူတွေနဲ့ဆက်သွယ်ဆက်ဆွေးတာများပါတယ်ပြောချင်တာကတော့အားလုံးဒီဘက်ပေါ့เนาะအောင်ဝင်ဆောင်ရဲ့ဆွေးနွေးဆုံးဖက်တဲ့ပုံစံဖြစ်ပါတယ်ဒီမှာတော့ပါဆိုရင်တို့ chain network ရဲ့ wine network ရဲ့ wine network က centralized ဖြစ်ပြီးတော့ now တစ်ခုဖြစ်တဲ့ server network ရဲ့ online network ကတော့ decentralized ဖြစ်ပါတယ် chain တွေ wine တွေကမှာပူရပူပြီးတော့ centralized ဖြစ်တယ်ဆိုတာနားလာပါတော့အခုကကြာပါလဲဆိုတော့ server network နဲ့ online network ဆိုတော့အဲ့နှစ်ခုကတော့အဲ့နှစ်ခုထဲမှာအဲ့နှစ်ခုက decentralized ပေါ့အဲ့ထဲမှာ decentralized ဆိုတာတော့ core channel ကဒါကြောင့်မလို့ဟိုကိုလုံးဆောင်အောင်လုပ်ပေါ့နော် group desktop group desktop ပေါ့နော်ရွေးရှင်းပြီးတော့လုပ်ပေးတာအားလေးရွေးရှင်းလုပ်ပြီးတော့လုပ်ပေးတာအားလေးဆိုရင် enemy trader ကဒီ central network တွေကိုအသုံးပြုနိုင်တယ်ပေါ့နော်ဒါမှမဟုတ်လေကို group desktop လုံးဝမဲ့ group desktop အရင်ကချုပ်တယ်ပြောခဲ့လုံးဝချာကိစ္စတွေလည်းမဟုတ်ဘူးဆိုရင်တော့ digital group တွေနဲ့ဆက်တဲ့ဆက်ဆက်တာကအကောင်းဆုံးဖြစ်မှာပါနောက်ဆိုင်ပါရှင်အခုကကြပါလို့ဆိုတော့ direction of communication ပေါ့နော် direction of communication မှာဒီပါတွေကိုဆက်သွယ်ပါတယ် vertical communication နဲ့ horizontal communication နဲ့ diagonal communication နဲ့ grid buying တို့လည်းဆက်သွယ်ပါတယ်အဲ့မှာ vertical communication ဆိုတာကကြတော့အထက်အောက်ဆက်သွယ်ချိန်ဆက်တာပေါ့နော်မြင်အောင်ပြောရတယ်ဒါတို့အထက်အောက်ပေါ့နော်အဲ့လိုမျိုးကြီးစက်ငါကဆက်သွယ်ချိန်ဆက်တဲ့ပုံစံဖြစ်ပါတယ်ဒီအခွင့်အရေးတွေမှာဓာတ်ရုပ်နေရာတိုင်းတစ်ချောင်းကိုနေလုပ်ပါတယ်ဒီမှာနှစ်ခုထပ်ပြီးတော့ပြောပါတယ် downward communication နဲ့ upward communication ရဲ့ဒီနှစ်ခုထပ်ပြောပါတယ် downward communication ပေါ့နော်ဒီ downward communication ဆိုတာကဒါတော့ဓာတ်ရုပ်ကြီးညာကသူ့အောက်ပေါ့နော်ငယ်တဲ့တစ်ဆင့်စီအဲ့ရနေဒီမှာနောက်ဆက်တစ်ဆင့်စီနောက်ဆက်တစ်ဆင့်စီကို communicate လုပ်တဲ့ပုံစံဖြစ်ပါတယ်များသောအားဖြင့်ပေါ့နော် interaction ညွှန်ကြားချက်တွေဆိုဒီဒီလမ်းအားဖြင့် communicate လုပ်ကြတာပါတယ်နောက်တစ်ခုပေါ့နော်နောက်တစ်ခုကဘာလဲဆိုတော့ upward communication ပေါ့နော် upward communication ဆိုတာကညာလူငယ်ကြီးကနေညာသူ့ထက်ညာလူကြီးရဲ့တစ်ဆင့်စီအဲ့ဒီကနေပါချက်တစ်ချက်အဆင့်စီကို communicate လုပ်တဲ့ပုံဖြစ်ပါတယ်အဲဒီနေရာမှာအခုတတိထားမှာကဒီပေါ့နော်ဒီလက်အောက်လက်ထောက်ဒီကပေါ့နော်သူ့ထက်အကြီးကိုတောင်းအောင်ကိုဂျုံကြီးကူစားမှုမရှိဘူးဆိုရင်နော်ဒီနည်းနဲ့ communicate လုပ်ဖို့ဆိုရင်ခက်ခဲပါလိမ့်မယ်အဲနောက်တစ်ခုကဘာလဲဆိုတဲ့အခါကျတော့ horizontal communication ပေါ့နော် horizontal communication ဆိုတာကတော့ဂျာတို့တူတဲ့အချင်းချင်းဆက်သွယ်ချိန်ဆက်တဲ့ပုံစံဖြစ်ပါတယ်အဲဂျာတို့တူနေရာကမျိုးမျိုးဂျင်းဆိုင်နေရတဲ့အခက်အခဲတွေတည်နေတာတွေဆိုတာလည်းတွေ့နိုင်ပါတယ်အဲကြောင့်တရားနဲ့ပြပူပြီးရောပေါ့နော်နားလေနားလေဖိမနိုင်လို့ထင်ပါတယ်အဲကြောင့်မျိုးညှိနှိုင်းဆောင်ရမှာပူပူလွယ်ပြီးဖုံးမွေးတာလို့ထင်ပါတယ်နောက်တစ်ခုကဘာလဲဆိုတော့ diagonal communication ပေါ့နော်ဒီ diagonal communication ဆိုတာကကျွန်တော်ဒီ organization အတွင်းမှာညာလုံးမတူတဲ့ communication ချိန်ဆက်တဲ့ပုံစံဖြစ်ပါတယ်ညာလုံးကြီးတာနေတာတူတာမတူတာရေမကုန်ဘူးတဲ့မင်းကိုချိန်ဆက်ကြတဲ့ပုံစံဖြစ်ပါတယ် diagonal communication ဆိုတာအားပုံမှန်အားမေးတာကြီးတုံးပြီးဆက်တဲ့ပုံချိန်ဆက်ဖို့ဆက်နေတာပါဆိုရင်ဒီနည်းနဲ့တုံးတာဖြစ်ပါတယ်နောက်တစ်ခုကကြပါတယ်ဆိုတော့ grade by နော်grade by မှာဆိုရင်အတုံးများတဲ့နှစ်ခုရှိပါတယ်ဘာလဲဆိုတော့ process chain နဲ့ data chain ပေါ့နော် process chain ဆိုတာကဒီချိန်နောက်ဆက်ရောက်ပါပြန်ပြောပြီးပါချက်ပြန်ပြောလိုက်ရမှာ personal communication
Horizontal communication ဆိုတာကကြတော့ယာရုတူတူအချင်းချင်းအဲဆက်သွယ်ဖြည့်ဆည်းတဲ့ပုံစံဖြစ်ပါတယ်။အဲဒီမှာဆိုရင်ယာရုတူတူဟိုဖြစ်လာတာမို့လို့ရင်းဆိုင်နေရတဲ့အခြေအနေတွေအံပြည့်နေတာတွေပါတယ်။ပုံနိုင်နေပေါ့နော်။အဲဒါတရားရကြပို့ပြီးတော့မှအဲဖြေမယူနိုင်တဲ့သာနာနာလေးမှာဒါကြောင့်နှိမ့်နိုင်ဆောင်နေတာမှာပို့ပြီးတော့ပေါ့နော်။တရားရကြမြင်တဲ့ခါကျတော့ဟိုလေကူချုံးမွေးအေးပါတယ်။နောက်ထပ်ကြပါလေဆိုတော့နောက်ဒီချိန်နိုင်ဆိုင်ပါချင်း translate ကကြတော့ပါလေဆိုတော့ data communication ပေါ့နော် data communication ဆိုတာကကျွန်တော်ဒီ organization တွေမှာဂျာရူမတူတဲ့နေရာကိုဆက်ဆက်တဲ့ပုံစံဖြစ်ပါတယ်ဂျာရူကြီးရာနေရာကြီးတူတိုင်းမတူတိုင်းပုံစံနဲ့အဲတင်းတယ်ကိုဖြည့်ဆည်းကြပါပေါ့နော်တင်းတယ်ကိုဖြည့်ဆည်းကြရင်ဆိုတာကဒီဟိုဒီလိုမျိုးပေါ့နော် communication လုပ်လို့မရတဲ့အချိန်မှာဆိုရင်အဲဒီတင်းတယ်ကိုဟိုဆက်သွယ်ဖြည့်ဆည်းလုပ်ဆောင်တာပါတယ်နောက်တစ်ခုကပါလေဆိုတော့ driver နော် driver မှာဆိုအတုံးများရဲ့ပုံစံနဲ့ကူကြည့်ရဲ့ဘာနဲ့ဘာနဲ့လဲဆိုတော့ project chain နဲ့ cluster chain ပေါ့နော်ပုံထဲမှာရှိနေတာပါပေါ့ project chain ဆိုတာကကြတော့ဒီပြောက်ကနေပြီးတော့အခြားလူတွေအားကြီးကိုဟို information ကိုချိန်တာပေါ့နော်ချိန်ဆက်ပြီးတော့ဖြန့်ဝေဖြစ်ပါတယ်နောက်တစ်ခုကကြပါလို့ဆိုတော့ cluster chain ပေါ့နော် cluster chain ဆိုတာကကြတော့ဒီဒီပြောက်ကနေပြီးတော့အခြားလူတွေကိုပြန်ပြီးတော့မှ information တွေကိုဆက်သွယ်ချိန်ဆက်ဖြန့်ဝေတာဖြစ်ပါတယ်ဒီမှာဆိုရင်တစ်ခုလုံးကပေါ့နော်ဒီ drive time ပါဆိုရင် information ကို message ကိုတင်တာပို့လို့ပို့ဒီဒီတဲ့မဲ့ information ကပေါ့နော်တင်ကြားခိုင်မာဖို့ယူပါတယ်ဒါကြောင့်အစားမလို့ပေါ့ဒီဖြန့်မဲ့ information ကပေါ့နော်ဒီလိုခံမဲ့ data တွေပါတယ်ဖြန့်ရနေနိုင်တော့မှာဆိုရင်ဒီ search ဖို့ယူပါတယ်ဒီ drive ပါဆိုပေါ့နော်အဲ့နောက်လိုက်ပါကြည့်ကျအတူတူကြတော့ communication and technology ပေါ့နော်ဒီ organization အတွင်းမှာဟိုလုံးလုံးတဲ့ခါမှာပို့ပြီးရောပေါ့လွယ်ကူအချင်းချင်းချုံးွေ့ပြီးတော့တောင်းရတဲ့ပေါ့နော်ဟိုချင်းစိတ်ဆက်မှုရာသင်ညာမှုရာဒီပညာတွေရှိပါတယ်အဲဒီကပါလဲဆိုတော့ဒီမှာ set development ကိုပြောထားတယ်နော်ဒါရဲဆို email တွေ instant message တွေပြီးတော့ခါကျရင် social networking နဲ့နောက်ဆုံးတော့ weblog or wallor တွေပြီးတော့ခါကျတော့community site presentation နဲ့နောက်ဆုံးကြပါလဲဆို video conference တွေနော်email ပေါ့နော် email ဆိုရင်ပါတော့ကအင်တာနက်ကိုအသုံးပြုပြီးတော့ test တွေ document တွေကိုအေးကမ email ရနေတင်ပေါ့နော်ပြန်ဝင်ချိန်ဆက်နိုင်ပါတယ်ဒီမှာဒီခုတွေခါတာက email ကိုအသုံးပြုမယ်ဆိုတာပါတော့ internet ရနေတဲ့အချိန်မှာ online နဲ့ပါလာရင်အသုံးပြုနိုင်ပါပါနောက်တစ်ခုကပါလဲဆို instant message IM ပေါ့နော် instant message IM ဆိုတာကပါတော့ SMS ပေါ့နော် SMS ပို့တဲ့ပုံစံဖြစ်ပါတယ်ချက်မက်ဆေ့ကိုသုံးပြီးတော့မှဆက်သွယ်ချိန်ဆက်တဲ့ဒီလိုပေါ့နော်အဲ့မှာအဲကျမတို့ကချက်မက်ဆေ့ရအားသာကြတာဒီက offline မှာဆက်သွယ်ချိန်ဆက်လို့ရပါတယ် online ဘိုင်းဖွင့်ထားရင်လည်းဆက်သွယ်ချိန်ဆက်လို့ရပါတယ်နောက်တစ်ခုကကြပါလေဆိုတော့ social networking နော်social media တွေဖြစ်တဲ့ Facebook တွေလို Twitter တွေလို TikTok တွေလို LinkedIn တွေလို၄နော်စားတဲ့ app တွေသုံးပြီးတော့မှဆက်သွယ်ချိန်ဆက်တဲ့ဆက်သွယ်ချိန်ဆက်နိုင်ပါတယ်နောက်တစ်ခုကကြပါလေဆိုတော့ internet or web blog ပေါ့နော်အခုကမှဆိုရင်ကိုပြောချင်တဲ့အဲ content တွေကိုစာရေးပြီးတော့ဖြစ်စီဗီဒီယိုရိုက်ပြီးတော့ဖြစ်စီပေါ့နော်ဆက်သွယ်ချိန်ဆက်ကြပါတယ်အဲ browser တွေပါရှိလာပေါ့နော်နောက်တစ်ခုကကြပါလေဆိုတော့ Google site presentation ပေါ့နော်PowerPoint တွေ template တွေ Microsoft တွေစတဲ့ app တွေကိုသုံးပြီးတော့ကိုပြောချင်တဲ့ content ကို slide တွေဖြည်းဖြည်းချင်းပြီးတော့သုံးပြီးလုပ်နိုင်ပါတယ်နောက်တစ်ခုကကြပါလေဆိုတော့ video conference ပေါ့နော်video conference ကပါလေဆိုတော့ဆိုတော့အပြင်မှာပေါ့နော်ဒီစာရုပ်face to face ပေါ့နော်တွေ့ဆုံကြီးကအမြင်မှာတွေ့ဆုံကြီးကမလို့ဘူးဒါပေမဲ့ face to face ဖြစ်ချင်တယ်ဆိုရင်ကတော့ zoom နဲ့ google meet နဲ့ messenger room အဲ့ဒါကြီးတွေ့ပြီးတော့မှအတန်နဲ့ရပါဘူးပေါ့နော်ဒုတိယမှာဆက်တယ်ချိန်ဆက်နိုင်ပါတယ်နောက်တစ်ခုပါချင်းချင်းနောက်တစ်ခုကကြတော့ communication management ပေါ့နော် communication management ကပြောပြပေးပါတယ် effective communication ဆိုတာကစံတာကကိုပြောချင်တဲ့အကြောင်းအရာကိုစံတာပြောချင်တဲ့အကြောင်းအရာကို receiver ကပေါ့နေ့တက်ဖန်မှန်ကန်ကန်နဲ့အဲနားလည်တဘောပေါက်သွားတာပေါ့ပါလေအဲဒါပြောရရင်ဒီ communication process မှာ program တွေဒီကဘောနော်အတားအဆီးတွေ program တွေကအနည်းငယ်မျိုးမျိုးနဲ့အဲပေါ်ထွက်လာတယ်ပေါ့နော်ဒီလိုအတားအဆီးတွေတော့ communication process မှာနားလည်မှုနားလည်မှုလွဲရာတွေအချင်းချင်းလွဲမတာတွေလို့ပြောရရင်အချင်းချင်းစီစီဖြစ်တာတွေလို့စိတ်ပြေအသေးဆုံးကြီးကကိစ္စတွေဖြစ်လာတာအဲ့ဒီနေနိုင်ပါတယ်ဒါကြောင့်မလို့ဟိုကျွန်တော်ရဲ့ communication process မှာအတက်နိုင်ဆုံး program နေပြီးတော့ benefit များဖို့ပေါ့နော်ဒီ program ဖြစ်တဲ့အသားစီးတွေကိုသိထားရတယ်ဒါကြောင့်မို့ဘူးရဖြစ်တဲ့ဆရာသိရဆိုရင်အဲဘယ်လိုကြော်လာရမလဲဆိုတဲ့အဖြေကပေါ်လာမှာဖြစ်ပါတယ်အဲဒီမှာအင်ပြရမယ့်အခက်အခဲတွေနဲ့ဒီအခက်အခဲတွေကိုဟိုကြော်လာနိုင်တဲ့ဒီနိုင်တွေကိုအေးပဲကြည့်ရတဲ့အတွက်ရော organization အတွက်ရောနှစ်မျိုးပြည့်ပြီးတော့ရှင်းပြထားပါတယ်အဲ့မှာတူတူရချင်းနေတဲ့ကြုံရမဲ့ဘေးရရပါတယ်ဆိုတော့ခါကြတော့ quality or inconsistent inconsistent signal ပေါ့နော်ဒီဥနဲ့တူကြမှာ pre-procurement ဆရာကဘောနာကွဲလဲမှုအဲ့လိုမျိုးပြောတာပါအဲဒီစုံဝင်ပေးရမှုတွေဆိုတာကနေရာအမှရှိပါတယ်နော်အဲ့လိုအချိန်မှာကိုယ့်ရဲ့အသိကစားချက်တွေကိုဈေးဖယ်ထားပြီးတော့မှဒီအရင်ကြေ
ပြောနော်တခွန်လာကြည့်ကြည့်နဲ့ကို့လူတို့ကိုဘယ်လိုပေါ်ဆင်းရဲပြေကြပြီးတော့မှအကောင်းဆုံးပေါ့နော်ဘလိုက်မှုတိကျနဲ့ရွေးချယ်ဆုံးဖြတ်တတ်မယ်ဆိုရင်ဒီ corporate အသင်းကိုကြော်နိုင်ပါလိမ့်မယ်နောက်ထပ်တစ်ခုပါလဲဆိုတော့ credibility ပေါ့နော် credibility ဆိုတာက information နဲ့ပတ်သက်ပြီးတော့ယုံကြည်လက်ခံနိုင်တယ်နော်ဒီနေ့ချင်းလေးကဒါချင်းမဖြစ်လဲဆိုတော့standard ကပဲဖြစ်ပြီး receiver ကဖြစ်ဖြစ်ပြီးပေါ့နော်တဦးကတဦးကမယုံကြည်သူ့ကနေစတင်ပါလေ standard က receiver ကိုမယုံရင်လည်းဖြစ်ပြီး receiver က standard ကိုမယုံရင်လည်းဖြစ်ပြီးဒါမှမဟုတ်လေ information ကိုပေါ့နော်ဒီ share နဲ့ information ကိုမယုံကြည်လည်းဖြစ်ပြီး communication process မှာနှောင့်နှေးတန့်တာအောင် get that အောင်သားပြနေတဲ့အားကြီးတွေပေါ့နော်နောက်တစ်ခုကကြတော့relative communication ပေါ့နော် communication လို့ပို့ညင်းတယ်ကလည်းပဲ communication process မှာအားသီးဖြစ်ပါတယ်ဘယ်လိုမျိုးလဲဆိုတော့ passive communication ပေါ့နော် passive communication ဆိုတာ communication ဆိုတာဘာမှလည်းဝင်လည်းမပြောဘာလည်းမထားဘူးဝင်လည်းမပါဘူးဝင်လည်းမရှိဘူးပေါ့နော်တကယ်တည်ပြီးတုံ့ပြန်ထားတဲ့အားလို့ပြောတာဒီ communication process မှာလူလူတွေပါလာပြီးဆိုရင်စက်တွေရာတိကျနေတာအပြောင်းမှုပါဘူးနော်လက်ချို့ဆိုရင်ဆွဲကြ sign up လုပ်ပြီးတော့ပြီးတော့ပေါ့နော် sign up လုပ်နေတာကဒီလိုအတန်တိတ်နေတာကပေါ့နော်အဆက်တွေမရာ communication process မှာမပါလို့ရဟုတ်တယ်အဆက်တွေမရာလို့လို့ပြင်ပြင်စနိုင်တော်လို့ဒီဘက်ကကြည့်နေတယ်ချို့ရကြဒီမျိုးကိုရေရဲချင်းချင်းနဲ့ကိုဟိုပေါ့နော်ဒီ information နဲ့ပတ်သက်ပြီးတော့လည်းလူစုတာဒါမှမဟုတ်လေဒီတောင်မယူချင်လို့ဒါမှမဟုတ်လေမလုံးချင်လို့ချောင်ရဲတာပေါ့ဒါမှမဟုတ်လေပြောတာကိုနှစ်နှစ်တက်လိမ့်မယ်ချို့ရက sign up မုံနဲ့ပြကြတာရှိပါတယ်နောက်ထပ်ကြပါလဲဆိုတော့ပူဝါလက်သမီးကြီးပေါ့နော်တချို့ကပေါ့နော်ပြောနေဦးမှာဒါ data အရင်ထုတ်လိုက်ပြီးတော့အနာမထအောင်ပြီးရင်ဒါစိုးချင်တာတွေတွဲအဲ့လိုမျိုးလေတော့အရင်ကနေတော့တိုက်တာတော့မဟုတ်တော့ဘူးမသိပါဘူးဆိုပြီးတော့တန်းတောင်းမရှိဘူးပေါ့နော်တွေ့ချကြတယ်ပေါ့အဲ့လိုမျိုးတွေရှိပါတယ်နောက်ထပ်လည်းဗာလဲဆိုတော့ predisposition about နဲ့ဆက်ပြပေါ့နော်ဒီကိုပြောချင်တဲ့ information အကြောင်းအရာဒီကားနားနားသိမြင်လဲထားဖို့အတူပါတယ်နောက်ထပ်ကြပါလဲဆိုတော့ organization တွေနဲ့ဆိုးပြရမယ့်အားစီပေါ့နော်ပထမတစ်ခုကဗာလဲဆို semantics ပေါ့နော်ဝါဟာရငါးသုံးတစ်လုံးအသုံးလုံးပေါ့ဒီမှာကျွန်တော်ကဒီ data science data သုံးတဲ့လုံးမျိုးပေါ့လေဒါကြတာပေါ့ပြီးတော့ဒါမှမဟုတ်လေလေတိုင်းကြီးရတယ်အဲ့လိုတွေကမှမဟုတ်ပြောချင်တဲ့ information ကိုဒါမှလည်းရဖြစ်တဲ့ပေါ့နော်ဖြစ်တဲ့ပေါ့ဒီမှာအဲ့လိုဒီနေ့ကြောင်းပါလို့ပေါ့နော်ဘုံဘုံကိစ္စကိုပြောတဲ့အခါကျတော့ဒီမှာအပြန်တယောက်ပါပေါ့နော်သူကတော့ကောင်းမှုလေနှာရုပ်ကိစ္စလည်းဖြစ်ပြီးကြောင်းပြောတယ်အဲ့မှာပေါ့နော်ဒီနှာရုပ်ကိုမသိတဲ့ပေါ့နော်နှာရုပ်ကလည်းမသိတဲ့ဆရာပါနော်ဗာလဲမိတဲ့အခါကျတော့နှာရုပ်ကကျွန်တော်ဒီမှာကြံဆရာမကြီးကဘာလို့ပြောရလဲဆိုတော့ဒါတော့ဒါမွေးလို့ပြောတာပေါ့ဒါပေမဲ့ဒီမွေးကနှာရုပ်ကကိုမသိတဲ့အခါကျသူကဘာကိုပြောမယ်နားမလည်လိုက်တဲ့အခါရှိရပါတော့ပြီးတော့ကျွန်တော်တို့ကတက်မိတယ်ဘာလဲဒီတောင်းဖွင့်ပြီးတော့ဒီမောပြတဲ့အခါကျတော့တောင်းကြည့်ရမိသားတွေကိုသူခေါ်တယ်ပေါ့နော်ဘယ်ဟန်တောင်းနာလေးအတန်ကြီးတဲ့ project တွေတက်ရအဲ့မှာအတောင်းကပေါ့နော် PDF ဖွင့်မယ်မိသားတွေကစစ်တောင်းနာရဲ့ဒီပါသားပါအောင်လို့ပဲမိသားတွေကဘူးမှမဖြစ်တော့အဲဒါပဲအောက်မှာတော့ပေါ့နော်သူတို့ချင်းချင်းတက်တက်ပြင်ပြောတာအဲ့ဒီတောင်းကြည့်ဟုတ်ရောနားတိုင်းရတဲ့စောင်းပဲဒီတိုင်းလို့ရှိနေတယ်ကြည့်ရအောင်လားဘာညာပေါ့နော်ပြောမှမိနိုင်ရတဲ့ဘာလို့ဆရာကြီးပြောတဲ့ PDF ရတော့ဦးတင်ပါလေဒါပေမဲ့ PDF ဆိုတာဘာကြီးဆုံးများဟုတ်ချင်ပါဘူးဘာသာမဟုတ်ဘူးနော်ချက်ချင်းတန်းပြီးတော့မပါရရဘူးဒီမှာအပြေပေါ်လာတော့အဲ့မှာစောင်းက PDF ဆိုတာဘာလဲဗတ်ရာအတင်းဆိုတာပြန်ပြန်ရှင်းပြလိုက်တော့မိသားတွေပါကြတယ်နော်ဆရာပြောချင်တာကဒီပြည်နိုင်နေတဲ့မတင်တဲ့သူဆို PDF ဆိုတာဘာလဲတက်တယ်လေဒီနေတယ်နဲ့ဒီနေတယ်နဲ့ပေါ့နော်ဒီအနှံကောင်ရဲ့ဒီအားကြချက်ချင်းတန်းပြီးတော့မသိမှာအဲ့လိုမျိုးအခြေအနေမှာဒီ communication လုပ်တဲ့အခါမှာသုံးတဲ့ဝါရံတွေကဒီပေါ့နော်အခြေအနေအချိန်ခါပြောမဲ့ duplicate တဲ့ပုံမှာ multiply ရောခါကြမှာအားလုံးမားလေးမှာပဲဒီလိုဖြစ်ဖို့ဒီလိုမျိုးအဆုံးနိုင်ဖို့လိုပါတယ်နောက်တစ်ခါကျပါလဲဆို state of our defense ပေါ့နော်လုပ်ပိုင်ခွင့်ဒီအားယာရုတွေအာနာတွေညီလာမတူမှုတွေပါပဲ communication နဲ့ချိန်ဆက်တဲ့ညီလာမှာ communication process ပါပြီးအသားစီဖြစ်လာတော့ပါတယ်အဲသူကကျောင်းမပြောတာပေါ့အမေကငါတို့ကလည်းစောင့်နေတဲ့ဘာညာအဲ့လိုပြောရင်ပြောအမြင်တောင်းတာတွေဖြစ်တတ်တယ်နော်ညာတော့ပြောတော့ဒါဘာနေလဲဆိုတော့နော်ဟောဒီကမ interview ဆိုရဲဒီကမစိတ်နဲ့စိတ်ကောနော်အမုန်းစိတ်ကနေလာပါလေအဲဒီလိုဖြစ်နေတဲ့အခါမှာဒီအမေကကြားနေရပါနော်ဒီဖြစ်နေတဲ့အချိန်ချင်းသားမှာလင်းလင်းနာမှာပါပါနဲ့နဲ့နဲ့နော်ခင်းကြီးဆောင်ရပြီးတော့ပြုလုပ်ပါလေဒါမှမဟုတ်ပြီးတော့ခါကျရင်အကြောင်းရစားဆောင်လေးပေါ့နော်အဲ့ဒီသိချင်းသိချင်းသိချင်းနဲ့ပြောမယ်သိခံမယ်အပြန်နဲ့လူသားမှုရှိရပါတော့အတားတူဖြစ်အောင်ပြည်ပြန်ဖန်ပြီးအားကိုလူပါရတယ်ဘယ်လိုမှမဟုတ်ဘူးဆိုရင်ကျောင်းကလည်းတင်းတင်းနဲ့ဘာမှလည်းအလိုပေါ့နော်ဒီကွာမှုကိုလိုက်ပြီးတော့မှပြင်မပြီးဆိုရင်ဆရာမပေါ့နော်သူ့ရဲ့လက်ဆောင်ပြောက်ပါပေါ့နော်သူတို့ဆောင်နေတုံ့ပြန်မှုကိုဟိုမပြောလိုက်တဲ့ဆိုရင်ကျောင်းကဘယ်လိုလက်ခံမလဲမသိဘူးဆိုပြီးတော့ကျောင်းရဲ့ပေါ့နော်အမြင်ကိုကြောက်ပြီးရတာကြတော့သူ့ရဲ့ဒေါ်လာအမြင်လေးကိုသူမပြောနိုင်တာဒီပါလေ communication process မှာအာတောင်းစီမှာပေါ်လာတယ်။နောက်တစ်ခ
နောက်တစ်ခုကတော့ဗာလဲဆိုတော့ဟို different partition ပေါ့နော်ဒီ different partition ဆိုတာကတော့ဒီ organization တွေမှာတယောက်နဲ့တယောက်ပေါ့နော်ခရုချက်တွေတိမိမှုသူ့ရဲ့ပါပါအာတွေးရတယ်တိမိမှုတယ်တယောက်နဲ့တယောက်ပေါ့နော်မတူနိုင်တော့ဒါပေမဲ့သွားလိုက်မှာဒီထားမှာကကိုယ်တွေကအမတူနေမယ်လည်းပဲစမ်းတိုင်းကိုသူ့သွားနေတယ်ဆိုတော့ဥစ္စာကိုတော့မေးထားလို့မရပါဘူးအဲ့ဒီခါမှာမင်းမလူဝင်ပဲလေတိုင်းနိုင်ငံကိုသွားတဲ့ခါကသူ့အမြင်ကိုပေါ့နော်ညီနိုင်တောင်ကြီးပြီးတော့ရှေ့ဆက်တာကလုံရတိုင်းကကလေဘူးချုံးဝင်ပြီးတော့လူတင်တဲ့နေမှာတော့အောင်တွန်းပစ်ပေးနိုင်တယ်လို့ထင်ပါတယ်ပြီးတော့ခါကျတော့ဒီ partition နဲ့ပတ်သက်ပြီးတော့ဘာရဲ့တင်ပို့လို့ပြီးပါတယ်နောက်ခုကကြပါလို့ဆို noise ပေါ့နော် noise ကတော့ဒီ communication project မှာဆိုရင်ဒီအနှောင့်အယှက်တွေသူ့ငွေတွေအစီအစဉ်ဖြစ်မှုတွေကဒီစက်မှာကြုံရတဲ့ဒီအကြောင်းရှိမှလည်းပြောပြပါလိမ့်နောက်ခုကကလည်းဒီကဥပါလို့နော်အပေါ်တော့ဆိုတာကပါလဲဆိုတော့ user နဲ့ email ကိုဘာလို့တောင်းဆိုတော့ဒီလိုမျိုး application ပေါ့နော် information နဲ့ email ကိုလုံခဲ့ရတယ်။ user နဲ့လုံခဲ့ရပေါ့။ဆိုတော့အခုခုကိုလုံတာမျိုးဆို user နဲ့ data တွေယူသလိုဆိုတဲ့ main နဲ့တော့ကြာတော့ဒါပေမဲ့ညာလို့သွားပြီးတိတ်ဆိုတဲ့ဘာလို့ပေါ့နော်ပြောလို့ချင်းမဖမ်းမိလိုက်တာမဆုပ်ကန်မိလိုက်တာလေရှိတယ်လေပေါ့နော်အဲ့ဒါမျိုးကိုဒီ message data ပေါ့နော်ဒီ information နဲ့ပတ်သက်ပြီးတော့ tool နဲ့ပတ်သက်တန်ရုံတော့ဆိုရင်ကောင်းတဲ့ဒီမှာကိုတိထားဖို့လိုပါတယ်။ဒီမှာတခါကျမတို့အနောက်ကတခါလေးနေဆိုရင်ပေါ့နော်ဘယ်လိုပြောလဲ။လောကိတအများကြီးဆိုပြန်နေပေါ့နော်သူဆိုတာကအနောက်ကဘာလို့လုံးလဲဘာလို့လုံးရမလဲဒီမှာကိုဘယ်လိုလဲစစ်ထုတ်ယူလို့များနိုင်တဲ့အခါကြီးရှိပါတယ်။အဲမှာ internet ပေါ့နော် data တွေလာလို့ချင်းကဒီ communication project ပုံမှန်ပြီးတော့ပြုလုပ်နေတာကိုဒီလိုလုပ်ပါတယ်။အဲမှာကျမတို့ကဒီမှာသူခုတည်းကမှာကိုပေးနေတဲ့ information ကပေါ့နော်ဒီသားခိုင်ပါမယ်ရိုးရှင်းရှင်းနဲ့ပေါ့နော်ဒီငင်းငယ်သွားငင်းငယ်ငယ်ပေါ့နော်ရရှိသွားဒီကအဒီကဟိုစိတ်ထဲမှာအငဲနှလုံးထဲထားပါမယ်တော့ကြွက်ကြပါလဲဆိုတော့ language translation ပေါ့နော်ဒီဘာသာရေးမသိဘူးကလည်းဆက်တဲ့စိတ်ထဲမှာအသာစီစုဖြစ်ပါတယ်ဆက်တဲ့ message ရဘာသာကပေါ့နော်ဒီလန်နဲ့အငုံးနဲ့အကြောင်းအရာတွေပေါ့နော်ဒီ effective communication တစ်ခုတစ်ခုအိမ်မန်းကိုယူကြည့်ပါတယ်ဘာသာကပေါ့လို့ဒုရှင်းဖြစ်ရမယ်ပြီးတော့ခါကျအားလုံးနားလည်နေအောင်ဒီခါမျိုးပြောရမယ်နော်ဒီမှာဘာသာမသိဘူးလေကျွန်တော်နံပါတ်ပဲပါကိုဟိုအသုံးပြုရပါတယ်အဲ့မှာကျွန်တော်ကနံပါတ်ပဲနော်နံပါတ်ပဲဒီနေ့ဘယ်လိုလဲဆိုတော့နော်ဟိုရှေးမှာလည်းပြောပေးပြတာပါနံပါတ်ပဲဒီမှာပါတော့အစာရေးတာဒီဒီစကားပြောတာဒီပုံပေါ့နော်နံပါတ်ပဲဒီမှာပါတော့ခုနကပြောလို့ပဲအကိုဟန်မီနိုင်ပါလိမ့်မယ်ကျွန်တော် communication လုပ်ကြလုပ်ကြပါနော်ဒီမှာတခုသတိထားမှာကဒီနံပါတ်ပဲဒီနေ့ပေါ့နော်ဒီကျက်စာတခုကပေါ့ဒီနေ့ခုထက်ပေါ့နော်အထိပယ်တစ်ခုဆိုပုံနေနိုင်တာရှိပါတယ်အဲဥမာပြောရမယ်ဆိုရင်အတူတူ okay လို့ပေါ့နော်လက်မနဲ့လက်မနဲ့ဝိုက်ပြီးတော့ပြရတာပေါ့နော်အဲ့လိုမျိုးကဒီဘာလို့ကအစင်ကြီးလားဆို okay လို့ပြောတဲ့ခါမှလည်းသုံးနေတော့လေပက်စံဒီပက်စံပေါ့နော်အဲ့လိုမျိုးကိုတောင်းကြရတာရှိပါတယ်ဒါပြီးတော့ဥမာသူ့ပေးစရာဒီဘာလို့အင်းရပေါ့နော်ဘာမှကြောက်ဘူးနှစ်သက်ဘူးခင်းခေါင်းရပါပေါ့နော်ဒါပေမဲ့အင်းရသားတွေမှာကြည့်ကြတာကသူတို့ဘာမှကြောက်ဘူးသူတို့ပေါ့နော်ခေါင်းရနာတာသူတို့လည်းဆိုတော့ကြောက်ကြတာပေါ့နော်ဒီကြောင်ရအောင်နှစ်တက်တာ၊တိုင်ရော၊တိုင်ရောကြတာဒီပါလို့ကပါဆိုတော့ခေါင်းရင်းပြတာပေါ့နော်။ဒီမှာကျွန်တော်က language defense ကိုဟိုကြုံသွားဖို့ရှိရင်ဒီပေါ့နော်။ဟိုပုံဟန်မူညာတွေဓာတ်တွေကလည်းအများကြီးကြီးပါတယ်။ဒါပေမဲ့ပုံဟန်မူညာဆိုလို့နော်။ဒီပြောချင်တဲ့အကြောင်းအရာကိုဟိုဘယ်လိုပြောမလဲ။အများကြီးကြီးတဲ့အကြောင်းအရာကြီးကအညာနဲ့ပေါ့နော်အဲ့လိုမျိုးပြောနေရင်ဒီမှာဒီရာကိုဒီ information နဲ့ပတ်သက်ပြီး serious ဆက်မဖြစ်တော့နော်အားရစမ်းလို့ attention နဲ့တိတ်ပြီးကြားမှာမဟုတ်ဘူး။ဒါဟုတ်လည်းအမြင်လေးကြီးပေါ့နော်သူကဆန်စားနေရတယ်ဒီနေ့အားကြီးရပါတော့သုံးပုံလက်ခါကြတော့ဒီတင်းနေကြရင်လည်းအဲဟာဒီရဲ့ဖိုင်ရဲ့ဟာပြီးတော့ကို့အချင်းလဲမသွားရှိနိုင်ပါလေ။အဲ့ခါမှာကျားတို့ကပေါ့နော်လူတွေကလည်းဟိုဒီလည်းဘုံဘေးလေးလဲဆိုတာပေါ့နော်။တိတိတန့်တန့်နေနေပေါ့နော်။ဒီတန့်တိတိတန့်ဝင်းနေနေနဲ့ဟိုဘောနော်အများကိုပေါ့နော်ကိုကရက်ဆက်ပေးတယ်ဒီကဘုံဘေးဖြစ်ဖို့လည်းပြပါတယ်နောက်ခုကြပါမယ်ဒီတော့ဟောအော်ဒီပေါ့နော်ဒီအသားစီးကိုတိပြီးဒီဒီသားစီးလေးနော်ကြုံလာနိုင်တယ်ပေါ့နော်ကြုံလာနိုင်တယ်အဲဒီလည်းတက်တင်ရှိပါတယ်အဲ့ဒါကအဲ့အိုင်မှာကလေးပါလို့နှမျိုးခွဲပြောပေါ့နော်အင်ဂျင်နီယာနဲ့ပြီးရပါကြတယ်အွန်လိုင်းရှင်းတော့ပေါ့နော်အဲ့မှာ individual အနေနဲ့ဆိုတော့ပါလေဆိုတော့ develop code listening ပေါ့နော်ဒီစနာတော့တယောက်ဖြစ်ဖို့လိုပါလေဒီစနာတော့တယောက်ဖြစ်ဖို့ဆိုရင်ကြာအကုန်လုံးရှင်းပါပေါ့နော်နားထောင်ပြနေရပေါ့နော်နားထောင်နေုံနဲ့နားလဲပါပေါ့ကျိုးကနားလာထောင်နေစိတ်ကပြန့်လွင့်နေတဲ့အခါရှိပေါ့နော်ဒီ information နဲ့ပတ်သက်ပြီးတော့တကယ်နားလည်မှာဒီစနာတော့တယောက်ဖြစ်မှာပါအဲ့လိုမျိုးဖြစ်ဖို့ဆိုရင်ဟိုနော်အကြောင်းအရာပေါ်မှာအာယုတခြားအာယုသိလိုက်ဖို့ရေပြီးတော့စောင့်စက်ကြောင်းစက်ပြီးတော့ပြေခွန်နိုင်ရှိရမယ်လို့ထင်ပါတယ်အဲဒီမှာ
ဆရာတို့ကပေါ့နော်အားယူကြတယ်လည်းကြာနားထောင်နေတာပေါ့နော်ဒီတစ်ဖက်လူကိုသူပြောနေတဲ့အကြောင်းအရပေါ့နော်ကိုကအပြေးပါအားယူဖိုက်တယ်ဆိုတဲ့အကြောင်းရဲ့ပြန်နိုင်ရတော့ဟုတ်လေကိုနားလည်းမနေဘူးလေပြန်နိုင်ရတော့ဟုတ်လေအဲနားလည်းမနေဘူးလေပြန်နိုင်ရတော့ဒီလိုလိုချင်းအားဖြင့်တစ်ဖက်လူပြောနေတာကိုကိုကလေးစားအောင်ပြရကိုကိုမှလည်းဒီ message ဆက်ပဲတက်ပြီးတော့ကိုမှအပူပြီးတော့ပေါ့နော်ဒီလိုချင်းအားဒီလိုချင်းနားလည်းကိုကိုကျေးဇူးတင်ပါတယ်နောက်တစ်ခုကဗာလဲဆိုတော့ encourage two way communication ပေါ့နော်အဲဒီကျမတို့ communication လုပ်တဲ့အခါမှာကိုကဒီပြောနေတယ်ဆိုရင်တစ်ဖက်လူရဲ့မသိနိုင်ဘူးကိုကဒီနားထောင်နေတယ်ကိုကလည်းတခြားလူကြည့်သွားဖော်ထုတ်ပြမှုတော့မရနိုင်ဘူးเนาะအဲ့လိုတဲ့အခါမှာ communication ကပေါ့နော်အဲတစ်ဖက်ဆောင်နေတဲ့ဗတ်မီဖြစ်မယ်အဲ့ဒီအခါမှာစက်တဖြစ်ခဲ့ရမှာအပူထစ်တွေခက်ခဲကြီးဖြစ်လာနိုင်ပါတယ်ဒါကြောင့်မို့ကျမတို့က communication လုပ်တဲ့အခါမှာပြောလဲပြောရမယ်နားလဲနားထောင်ပေါ့နော်ပြောလဲပြောနားလဲနားထောင်ပေါ့ပါဖြစ်စစ်ဆက်ဆံရတာအထင်ကြီးပါပါနောက်ထပ်ကဗာလဲဆိုဗီဒီယိုလုံးဝလုံးဝနည်းပါနော်ဒီဘာသာရဲ့အခြေအနေကိုသိချာနာလေ့ရပါမယ်ဒီနေရာမှာကျားတို့ကမသိဘူးဆိုရင်အဲဆက်ကြံမဟုတ်ဘူးကြားဆရာမဟုတ်ဘူးဆက်ချင်းနေရမယ်ဂျန်တက်ပြီးတော့လုံးတယ်ပေါ့ဂျန်တက်ပြီးတော့လုံးတဲ့အခါကျရင်ဖြစ်လာတဲ့ကျိုးဆက်တွေကပို့ပြီးတော့အကြီးပါတယ်ပို့မင်းလိုက်ရတာမသိလို့နေလိုက်ရတာပို့တယ်ဘာမှတိတ်တော့မထိခိုက်ဘူးမကိုယ့်လည်းဘာမှမထိခိုက်ပါဘူးနောက်တစ်ခါကျတော့လည်းဆို maintain credibility ပေါ့နော် maintain credibility ဆိုတာကသူကအများကြီးလက်ခံလို့ရတယ်အများကြီးလက်ခံအောင်လုပ်ဖို့ဆိုရင်ကျွန်တော်တို့ထုံးစံစီရှိဖို့လိုပါတယ်ပုံနေနေတာမှရှိမှာလားဒီနေ့တော့မှာရှိနေတယ်ဒီအချက်ကိုအတော်တန်ကိုဖြည့်ဆင်းနိုင်တယ်ကျွန်တော်လည်းအဲဆွဲကြပါလဲဒီမှာဒီ sensitive to data receive perception sensitive to standard perception ပေါ့နော် receiver ရဲ့အတွေ့အကြုံတွေကဘာလဲ standard ရဲ့အတွေ့အကြုံကို data view ဆိုင်ရမယ် data view ဆိုင်ပြီးတဲ့အခါကျရင် data view ဆိုင်ပြီးတော့နားလေနဲ့ပြောစားမယ်ဒီလိုပေါ်ဆောင်ရဲ့ feedback တွေရမယ်ပေါ့နော်နောက်ဆွဲကြပါလဲဆိုတော့ဒီ organization နေတုံ့ပြန်ရတဲ့ barrier တွေကိုဘယ်လိုမျိုး overcome လုပ်မလဲဒီမှာနော်အခုကပါလေတော့အဲ့မှာဘယ်ဘယ်နှခုရှိလဲဆိုတော့ group ကို follow up ပေါ့နော်အဲ follow up ကိုစားလို့က communication project မှာဒီ communication project ကိုအမြဲတမ်းနောက်ကနေပြောတာအဲသူနည်းပြက်လေးလာတုံတဲ့နော်ဒါမှမဟုတ်ဒီနေရာမှာအသားစီတွေတုံတွေ့နေတာလေအဲတုံတွေ့နေတဲ့အသားစီကိုသိပြီးတော့မှစားလို့ကပြင်ဆင်နိုင်မှာပါလူနေတာပုံနေတာတွေကိုသိနေပြေခါကျသိသိပြင်ဆင်တာလေအဲလုပ်ပြီးတော့အကောင်းဆုံးဖြစ်အောင်ပြုလုပ်နိုင်ပါတယ်နောက်တစ်ခုကပါလေဆိုတော့ regular information flow ပေါ့နော်ဒီ information flow ကိုသင်နေရပေါ့ဒီမှာစားလို့ကဒီကနေ့မှာဆိုင်ပုံမကျေးဇူးတွေကိုအမှုအကြီးဆုံးနေတာမှာပါအာဒီပုံမကျေးဇူးကိုရပြီဒီပုံမကျေးကဘယ်ရနေလာလဲဘယ်သူကပြောရလဲခင်ကြီးကလာလဲစသဖြင့်ပေါ့နော်အာဒီဆက်ချက်လို့ပို့ရှင်ပါတယ်အဲအဲ့လိုလို့ပို့ရှင်ရင်အဲဂုဏ်ဒီနိုင်နဲ့ဒီင်းကျက်ကလာလာရဲဆို communication လောက်ပါအာလူပုံရှင်ကြီးချုံးမှုရပါခုလိုဆိုတက်နေရတယ်ဘာကြီးမာကြီးပွားနေတာပေါ့ကို communication project မှာအခုဖြစ်ဒီအဲနောက်တက်ဒီဖြစ်လာနေပါတယ်အဲဒီ credibility ဖြစ်ဖို့ဆိုရင် information flow ကိုအော်ခင်ဗျာထားနိုင်တာဒါဖြစ်ရင်အဲခင်ဗျာထားနိုင်ဖို့အရေးကြီးပေါ့နော်နောက်တစ်ခါကြပါလို့ဆိုတော့အဲ understand the business of media ပေါ့နော်ဒီ problem ဒီကိစ္စမှာဆိုရင်ဒီပညာရဲ့အသုံးပုံပြချရပေါ့နော်အဲဒီပညာတွေမီဒီယာတွေကိုဟိုအသုံးပုံတွေသူတို့ရဲ့ပေါ့နော်ဒီကောင်းကျိုးတွေရောအဲဘယ်လိုပြောမလဲသူတို့ရဲ့အတတ်သက်တွေအနေသက်တွေကိုနားလည်ပြီးတော့မှသူတို့ရဲ့အသုံးပြုရဖို့ပြပါတယ်အဲဒီလိုအချင်းရောက်တဲ့ communication ဖြစ်ဖို့ဆိုရင် information ကိုဖြန့်တဲ့အခါမှာလည်းအချင်းချင်းခါနဲ့ပေါ့နော်တင့်တော်ခိုင်နေတဲ့အဲ media တွေ channel တွေကိုဟိုတိတိယအောင်လည်းပေါ့နော်ရွေးချယ်အသုံးပြုရဖို့ပြပါတယ်အဲဒီလိုမျိုးပေါ့နော် communication လုပ်ရမှာအတုံးလေးနိုင်နေပေါ့နော်အသားစီးတွေကိုသိပြီးတော့တော်လာနိုင်တယ်ဆိုရင် communication project ကပေါ့နော်အချင်းရောက်အောင်နိုင်ပါလိမ့်မယ်အဲလူမျိုးတရားအောင်မြင်တဲ့သူတွေကိုယ့်ရဲ့ပေါ့နော်စိတ်ကူးတွေသွေးနေတဲ့ခံစားချက်တွေကိုဟိုပို့ပြီးတော့မှပေါ့နော်ဒီရဲ့ဟိုထုတ်ပေါ်လာနိုင်မယ်တခြားလူတွေရဲ့အသွေးအမြင်ခံစားချက်တွေကိုလည်းအဲနားလည်းသိမြင်ပြီးတော့မှဒီတဝူးချင်းနဲ့ဖြစ်တဝူးချင်းနဲ့ပဲဖြစ်စေအခွင့်အရေးတွေကြားမှာပဲဖြစ်ပြီးပေါ့နော်ပို့ပြီးတော့ခိုင်မာတဲ့ communication တွေချိတ်ဆက်မှုကိုဟိုဆက်သွယ်ချိတ်ဆက်မှုကိုပို့ပြီးတော့ပြုလုပ်နိုင်မှာပဲဖြစ်ပါတယ်ဟုတ်ပါဆိုရင်တော့ဒီနောက်ပါဖြစ်ရှင်